33ရက်မြောက်နေ့မှာကျွန်တော်ဘာ sharing လုပ်ချင်လဲဆိုတော့ drag angle ဆိုတဲ့အကြောင်းပါ3D printing additive manufacturing လို့ခေါ်မှာပေါ့နော်အကောင် design ဆွဲတဲ့အခါမှာစဉ်းစားဖို့မလိုကျွန်တော် injection molding ထုတ်တဲ့အခါမှာစဉ်းစားဖို့လိုတဲ့ဟာပေါ့နော်ဒီကောင် mostly ပေါ့နော်ဘာဖြစ်လို့လဲဆိုတော့ injection molding မှာကြတော့ကျွန်တော်တို့eject လုပ်တဲ့ process တခုပါတယ်အဲကြောင့်mold ထုတ်တဲ့အခါမှာeject လုပ်တယ်မပတ်ကို eject လုပ်တယ် cooling ပြီးွားနေ eject လုပ်တဲ့ဟာပေါ့နော်တချို့ကအဲ ejector pin နဲ့လုပ်တယ်လေနဲ့လုပ် pneumatic နဲ့လည်းလုပ်တာရှိတယ်ပေါ့နော်အဲကောင်ထုတ်တဲ့အခါမှာမိုနဲ့မကတ်နေအောင်ပေါ့နော်90 degree ဆိုရင်ပွန်းဝါးပေါ့နော်ပွန်းဝါးမှာမိုအသားထိခိုက်တယ်ပေါ့နော်အဲ့ဒါကျွန်တော်ပြောမယ့်ဟာတော့ drag angle ပေါ့နော်ပုံအများကြီးမလိုဘူးဒီနေ့သိရမလားကျွန်တော်အဲ့ဒါကိုထည့်စဉ်းစားတဲ့အချိန်မှာကျွန်တော် pull direction ကိုမှထည့်စဉ်းစားဖို့လိုတယ်ဘယ်လိုထုတ်မှာလဲပေါ့နော်ဘယ်လိုဆွဲထုတ်မှာလဲအဲ့ဒါစဉ်းစားဖို့လိုအဲ့ကြောင့်ထည့်ထားတာကျွန်တော်ဒီမှာသိမှာrig တွေပါညာတွေပါတယ်အဲ့မှာ90 degree ထားလို့ရှိရင်ကျွန်တော်ဆွဲထုတ်တဲ့အခါကြာလို့ရှိရင်တိုင်ပတ်နိုင်တယ်အဲ့မှာ8 degree ကိုစောင်းနေအောင်ပြောတာinward ရှိတယ် outward ရှိတယ်ဗျာတဲ့မလားဒီလိုဒီထက်90 degree တဲ့ပိုနေဖြစ်ပြီပေါ့ဆွဲထုတ်လို့ပိုလွယ်သွားပြီပေါ့နော်အဲ့ဒါပြောချင်တာ range ကကြတော့0.5 degree ကနေ2 degree တိရှိတယ်ပေါ့နော်အဲ့လောက်ထားလို့ရှိရင်အဆင်ပြေတယ်တော်တော်များများ case မှာပေါ့နော်ကျွန်တော်အဲ့ဒါတွေက 3D printing တို့ဘာလို့ထုတ်တဲ့ 3D printing ထုတ်ဖို့အတွက် design ဆွဲတဲ့အခါကြလို့ရှိရင်စဉ်းစားစရာမလိုဘူးသီလားပြီးတော့ကျွန်တော်3D printing မှာကျတော့ support လို့တဲ့မလား overhand ဖြစ်နေတော့ support လို့ဘာလို့ ਨੇ ကယ်လို့ရတယ်တဲ့မလားအဲ့လိုမျိုးပေါ့နော် 2.5 degree 2 degree ကဘယ်လိုမျိုးတွေမှာကွာသွားမလဲဆိုတော့ကျွန်တော်ပတ်ရဲ့ site ပေါ်မှာမူတည်သွားမယ်ပြီးတော့ geometry မှာမူတည်သွားမယ်ပြီးတော့ surface finish မှာသူ show ဟာတွေကသိရမလား texture လေးပါတယ်အဲ့ကြောင့်အဲ့ဒါတွေပေါ်မူတည်သွားမှာtexture ပိုင်း auto ထည့်ရတယ်သိမလားမဟုတ်ဘူးဆိုရင် texture နဲ့ထုတ်တယ်ဆိုရင်ပေါ့နော်ထည့်ရမယ်ဘာဖြစ်ဆိုတော့ပွန်းသွားမယ်သိမလားtexture ပျောက်ပြီးထွက်လာလိမ့်မယ်သိမလားပွန်းပြီးတော့ထွက်လာလိမ့်မယ်အဲ့လိုမျိုးပေါ့worst case scenario ကကြတော့အဲ့မှာ eject လုပ်လို့မရတော့မိုးမှာညက်နေရပါတော့အဲ့လိုဖြစ်သွားမှာဘာမလို့ကျွန်တော် design မှာဆိုဒီမှာကြီးစောင်းတာတွေ့လားအဲ့ဒါကျွန်တော် pull direction ဒီလိုပေါ့နော်